ရှင်သာမြတ်ပြုရာဆရာပြည်တော်တို့အားသနာသဖြင့်ပူဇော်ကြတော်ဝင်ကိုပေးတော်မူပါဗျာရှင်သာမြတ်ပြုရာဆရာပြည်တော်တို့အားသနာသဖြင့်ပူဇော်ကြတော်ဝင်ကိုပေးတော်မူပါဗျာရှင်သာမြတ်ပြုရာဆရာပြည်တော်တို့အားသနာတဖြင့်ပူဇော်ကြောခွင့်ကိုပေးတော်မူပါဗျာ။ဒါဩဃာတနတူပဲเนาะဆက်ဆိုအောင်။တပည့်တော်တို့သည်တန်တရာအစမှစ၍ယနေ့တိုင်အောင်ဂုံကျေစုဣမကြကုန်သောသမ္မာတံဗုဒ္ဓမြတ်စွာဘုရားရှင်ဘုရားမြတ်ကြီးတို့ဤအပေါ်၌မိစေကဗုဒ္ဓအရှင်မြတ်ကြီးတို့ဤအပေါ်၌ဧကတာဝကမဟာတာဝကယန္တာအရှင်မြတ်ကြီးတို့ဤအပေါ်၌ပဂရိတာဝကယန္တာသခင်မြတ်ကြီးတို့ဤအပေါ်၌ကာယကံဝစီကံမနောကံသုံးပါသောကံတို့ဖြင့်ယမမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုတောက်ပါစေခြင်းသကြုံငါယုသိမြတ်တို့လက်ဆုံးမူ၍ကိုယ်ပါဤဘုရားမြတ်စွာဘုရားအချင်းချင်းသာဓုခေါ်ကြပါညာဆန်းခြင်းမကန်ဆန်းခြင်းမိမိနှစ်ဖူးနဲ့ဘုရားရှင်ရဲ့ရှင်မှုတော်ထိတဲ့ကတည်းကပုံဖော်ယူနေအေးလာကြတော့ကြပါနော်ဒီကားတို့ဒီတန်တရာအစမစ၍ယနေ့တိုင်အောင်ဘုံကြီးစုဣမကြကုန်တော်မိခင်တို့ဤအပေါ်၌ဖခင်တို့ဤအပေါ်၌ကာယကံဝစီကံမနောကံသုံးပါသောကံတို့ဖြင့်ယမမိသည်ရှိခဲ့ပါသောသောပြစ်တို့ကိုတောက်ပါစေခြင်းအကျိုးငါယုသိမြတ်နုလက်ဆုံးမိုး၍ဖြစ်ကိုယ်ပါ၏မြတ်စွာဘုရားသာအင်းမအေးလောင်ကြတော့ကြပါဒီမနာမဘုရားအကြီးဘွားတယ်တပည့်တရားဘုရားရည်ရှိမှုလို့အောင်းမိနော်မနောအဓိကပါတတိဘုရားပူတော်လည်းပဲထရတွင်းနေနှလုံးသွင်းတယ်မရောက်ပါဘူးတဲ့အဲတတော်ကင်ရမတတိဘုရားပုံဖို့ပြီးတော့ကြတော့ရင်တတိဘုရားပူတဲ့ကျေလို့ပဲလို့မှတ်ကြနော်ဆက်ရအောင်မိမနဲ့ပတ်သက်ရင်တော့မှတ်ကြပါအမေမလည်းအမေမအဖေမလည်းတော့ရင်လည်းနဖူးနဲ့ရှိမှုတိကြတော့ကြနော်မရှိတော့ရင်လည်းပဲတတ်ပုံပုံကြီးချက်ပြီးကြာနေယူတည်ကြတော့ကြပါတော့ပေါ့ကြလားကောင်းပြီနော်ဆိုတော့ဆက်ရအောင်ဒီလိုတို့ဒီတဏ္ဍရာအစမစ၍ယနေ့တန်အောင်ဘုံကြီးစုဣမကြကုန်တော်နေမာဇိယံသတိပြချမ်းမှုเนาะစာပေတ္တိလိမ္မာအသိပညာတဉ္ဇပညာတ္တိလိမ္မာဟောင်းတဉ္ဇပညာလောကီဆရာမြတ်ပြောတာတဲ့လိမ္မာဇိယံသူကြောင့်ပြ၍သုံးမပေးတတ်သော
Saya damaru i tapona ilako tamarigo inya gunugu pije leye sija gundo ubogu yahan bogu ariya uguru i tapona gungjigu Ima jagundo Teyarmaru Obyo byata Soma birato Teyadamaru i Sabona Namata roti guya naya naya Paya ho diari utabai dali Naya yene jiru yin pjene wiyudu maja no Obyo maya u Kaya ga Wadi ga Menogan Tumado Kanupin Yemami di Shigevado Tujidugu Jokpajiji Sajunga Yudimyanu Lesumuyi Shikubai Yaswabheya Ini ilang kero jawa Nau sami timin lo hidam musad Bikang bingang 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 Jidu shina pavare Talepa jawa no Keman sewa Zata gracia yidhya Pia hoja tunung liya Yidhare yidhavare Pari dong punya mana sewa pung tara mesi ga cua, mesi ga ma bau lu tina jara, ma no janan janan ma jiu di po biara amia iba be lu ma jano, dan sewa lu pia gule hore dan sewa lu ma jano, na ta ga sia imia ga, janan ni le le kan ta ga lau shun di bi shu ka so jau no, na so mi tu du bu gumia abo le be do la le ya di bi omi ya le mesi jau la, ida bo alu jiu ma bu kenya la no. ที่ด้วยแล้วพูดกระโดดจากมาพยาธรรมกระโดดมาเนี่ยเป็นมากระโดดมาแล้วแต่ช่วยพูดอย่างกระโดดลองลองลองดูทีนะเมื่อพูดพยาธรรมดาวมากระโดดแล้วมาจากโน้ก็มีสุขอมวิราลุนีตานาราอาสามาใจวิสวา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 สว
เวกันจิเมตถาบันมุโดเยรูเซลปุคคโลอิอัปปนาทายกังวะดีกังมโนกังโสมาโตตันโตภิญเจมามิติสิเกบาโตโทเปตุโก Ibu bayi biar kini
da kese. ဒီလေးစိတ်ကြမ်းတိုင်းတောင်းတရတိုင်းဝေကူလင်းမြန်စွာပြည့်စုံ၍နှလုံးသိမ့်ဝမ်းသိမ့်ဝမ်းဒီကံရပါစေသာမြတ်စွာဘုရားသာသာ
Diyano. Imaya Dhammanu Dhamma Bedi Badiya Beliran Puliran Nibandi Udo Ilagu Daradaya Kuwa Adiyodo Yewa Bedi Badiya Baudan Yaswa Piyagu Dhamma Piyaro Miyagu Sangha Sangha Romiyagu Uremi Kulovai Dajim Piyadha ก็ไปดีแล้วอัญญาอีเปียดว่าพี่เจว่าอยู่ด้วยกันตาตาชื่อไม่เป็นมากอยู่ด้วยกันเนาะอัญญาอีอ่ะอ๋อสุญญาอ๋ออีตัวอยู่อย่างเนี้ยผมอยากจะแต่เนี้ยอีดีเป็นไม่ดีเป็นดีทุกข์ละแล้วไม่ก็โอเคเขาอยากว่าลูกทุกทุกแบบว่าเจเนียร์ Amya, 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 Yudhamu